ခုခါမှာဆိုလို့ရှိရင်တော့အင်းငါသားသမီးတွေအတွက်တပတ်တာအတွင်းကံကြမ္မာကိုတဲရောနမိတ်ကပ်ပြားတွေနဲ့လမ်းညွန်ဖတ်ကြားပြီးမှဖြစ်ပါတယ်အဲ့တော့6ရက်ဖေဖော်ဝါရီလ2022တနင်္ဂနွေနေ့ကနေစပြီးတော့12ရက်ဖေဖော်ဝါရီလ2022စနေနေ့အထိတပတ်တာကံကြမ္မာဖြစ်ပါတယ်အဲ့တော့ကြည့်လိုက်ရအောင်ဗျာအင်းငါသားသမီးတွေရဲ့ကံစားတာအကျိုးအကြောင်းလေးအင်္ဂါသာသမီးတွေအနေနဲ့တပတ်တာအတွင်းကံကြမ္မာနမိတ်ကပ်ပြားကတော့နံပါတ်8ဆိုတဲ့စွမ်းရှင်ကပ်ပြားလေးဖြစ်ပါတယ်အဲ့တော့ဒီကပ်ပြားလေးဟာအင်္ဂါသာသမီးတွေနဲ့အနှဲငယ်ကံညံ့တယ်လို့မလွဲသာပြောရမှာပါပဲအဲ့တော့ကျမကြီးအားဖြင့်ဆိုဥကောင်းနေညောင်းညာเนาะခေါင်းကိုက်တာခေါင်းမူးတာခေါင်းတွေဟလာနောက်တာမကြည်လင်းတာဒါမျိုးတွေဖြစ်တတ်တယ်တပတ်တာအတွင်းမှာပြီးတော့သွားသဖုံးဓာရီဒီလိုဟာတွေဖြစ်တတ်တယ်သဖုံးတွေညောင်းတာဟာလာသွားကျိုးတာသွားပဲ့တာဟာသွားတွေကိုက်နေတာဒါမျိုးတွေတပတ်တာအတွင်းမှာဖြစ်တတ်ပါတယ်အဲ့တော့နောက်တစ်ခုကဘာလဲဆိုရင်အစ်စ်အမြစ်တွေနာကျင်ကြိုက်ခဲ့တာဒါမျိုးတွေဖြစ်တတ်ပါတယ်အဲ့တော့အင်္ဂါသားသမီးတွေနဲ့တပတ်တာအတွင်းမှာအဲ့ဒီလိုကြမ်းမိုင်းတဲ့ပတ်စံအနှဲငယ်ခြူကြပါတယ်အဲ့လိုပဲဘာတွေထပ်ခြူကြလဲငွေကြီးရေနောက်စီးပွားရေးအလုပ်ကိုင်းအဲ့ဒါတွေလုပ်ငန်းကြီးတွေဟလာအယောင်းဝယ်တွေစိုင်ဖွင့်မယ်စသဖြင့်ပေါ့နော်အားစိုက်ပြီးတော့ငွေကုန်ကြေးကြအချင်းကောင်းငွေကုန်အားစိုက်ပြီးလောက်ရမယ်အလုပ်တွေဆိုတပတ်တာအတွင်းရှောင်ပါမလုပ်သင့်ပါဘူး။ဘာဖြစ်လို့လဲဆိုလို့ရှိရင်လှုပ်လိုက်လို့ရှိရင်အမှားမှားအရင်ရင်လွယ်လွယ်ချော်ချော်ကြုံပြီးတော့လုပ်ငန်းကထင်သလောက်မမြတ်ပဲပျက်စီးရလို့ပါ။အဲ့တော့အင်္ဂါသာသမီးတွေနဲ့တပတ်တာအတွင်းမှာဟလာခဏဒီတပတ်တော့ငြိမ်ငြိမ်လေးနေရင်ပို့ပြီးတော့ကောင်းပါလိမ့်မယ်။အဲ့တော့ငွေကြီးအရာဆိုရင်လည်းဟလာအစင်မပြေတာတို့ကြက်တဲတာတို့ခက်ခဲတာတို့เนาะဒါမျိုးတွေပေါ်တတ်တယ်ဟာလာစီးပွားရေးဆိုရင်လည်းထင်သလောက်မဖြစ်ဘူးအလုပ်ကိုင်းနေထင်သလောက်မဖြစ်ဘူးမျောလင်းသလောက်မဖြစ်ဘူးဒါမျိုးတွေဖြစ်တတ်တယ်အဲ့ဒီလိုပဲပေါ့เนาะဟာလာလူငယ်တွေအနေနဲ့ဆိုလည်းအခြေအကိစ္စတွေမှာအစင်မပြေဘူးဈာဝင်နှောက်ရက်လို့ခြေရဈာဝင်နှောက်ရက်တဲ့လူမောရင်မရှိရင်တော့ကိုယ့်အကူဟာလာတယောက်နဲ့တယောက်ရဲ့စကားပြောတာအစင်မပြေတာเนาะเนาะတိတ်စီးမကတ်တာမျိုးတွေပေါ့เนาะဖြစ်တတ်ပါတယ်အဲ့လိုပဲဟလာခยีထွက်မယ်ဟာတခြားတစုံတစ်ခုကိုပေါ့နော်ကြိုးစားမယ်လုပ်မယ်ဆိုရင်တပတ်တာအတွင်းမှာအစင်မပြေတတ်တာတွေများတဲ့အတွက်ကြောင့်တပတ်တာအတွင်းအင်္ဂါသားသမီးတွေအနေနဲ့ခਿੱတလေးဂုံတော်လေးတွေပွားများပြီးတော့ငြိမ်နေတာပိုကောင်းပါလိမ့်မယ်အဲ့တော့အင်္ဂါသားသမီးများတပတ်တာအတွင်းအားကောင်းစေတဲ့ဂဏန်းဆိုလို့ရှိရင်ရှစ်ဂဏန်းနော်သို့မဟုတ်လေးကနန်းကိုညံရှိသလိုအသုံးပြုနိုင်ပါတယ်เนาะအဲ့လိုပဲအယောင်အားဖြစ်ပေါ့เนาะအယောင်အားဖြစ်ဆိုရင်ကံကောင်းအောင်အယောင်ဘာအယောင်လောက်ရမလဲเนาะဘာအယောင်ဆောင်ရမလဲဆိုလို့ရှိရင်အဝါယောင်ဖြော့ဖြော့เนาะအဝါယောင်အယောင်နုကိုအဝါအယောင်တတ်တော့မဟုတ်ဖြော့ဖြော့ဘူးညံရှိသလိုဝင်လို့ရတယ်ဆောင်လို့ရတယ်အသုံးဆောင်ပစ္စည်းဖြစ်เนาะထားလို့ရတယ်အဝါယောင်အသုံးပြုပါဟလာတော့တာတွင်မှာအခုလိုမမျော်လင့်မဲ့ကြုံရမယ်မလွဲတာကြောင့်အခက်ခဲအကျက်တဲတွေအတွက်ဆိုရင်ဘာလုံးတင်လဲဘာဂုံတော်ပွားတင်လဲဆိုရင်ဝိဇာဆန္ဒနာတမန်တော်ဆိုတဲ့ဂုံတော်ကိုအင်္ဂါသာသမီးတွေအနေနဲ့ရွတ်တင်ပါတယ်အဲ့တော့ရေရာအနေနဲ့တော့အစစအရာပြည်လဲချောင်းလဲအောင်အရှင်ပြည်အောင်เนาะကံလေးများကောင်းဆိုလို့ရှိရင်အမချုံနောင်ထားတဲ့တရဝါတွေကိုလွတ်ပါ။အမငှက်လွတ်တာတို့။နော်ဒါမျိုးတွေလုံးလို့ရပါတယ်။နော်ငှက်လွတ်တာလုံးလို့ရတယ်။အမပေါ့အသက်ရှူကြက်တဲ့လူနော်ကျမကြီးညံ့တဲ့လူခြူကြတဲ့လူဒါမျိုးတွေကိုစေဝါအဖြစ်လူတာချုံနောင်ထားခံထားရတဲ့တိရိစ္ဆာန်တွေဟလာငှက်တွေငါးတွေစသဖြင့်ဒါတွေကိုလက်တွေဒါတွေကိုလူတာအကဲအဲ့တော့ဘာလဲဆိုတချို့ကနန်းတွေဆိုရင်တုတ်ထားတဲ့ကနန်းတွေရှိတယ်လက်တွေကိုတုတ်ထားတာချုံနောင်ထားတာအဲ့လိုကနန်းတွေဈေးထဲမှာဝယ်လှုပ်လို့ရတယ်။တပတ်တာတွင်အရေးကြီးကိစ္စတွေရှိတယ်။မဖြစ်မနေလဲလောက်ရမယ်မလွဲတာလောက်ရမယ်ရင်ဆိုင်ရမယ်ဆိုရင်အဲ့ဒီအခုပြောတဲ့ရေရာလေးကိုအင်္ဂါသားသမီးများပြုလုပ်သွားစေချင်ပါတယ်ပြုလုပ်ကြပါ။အဲ့တော့အခုဟောပြီးလိုက်တော့အင်္ဂါသားသမီးတွေအတွက်တပတ်တာအတွင်းကံကြမ္မာကိုလမ်းညွန်ဟောကြားဖတ်ကြားခဲ့ပြီးပါပြီ။